ကဲတိုင်းဒါစားနေတော့ဒီမှာသားတွေမိသားတွေအမိဝင်လာတယ်ဆက်ချင်းကမိသားတွေကိုပြောပြောဆူနေပဲတပင်းချင်းရောက်ကိုကျမချလိုက်တယ်ပြီးတော့ကျမဘေးဘီတချောင်းဝေးချိလိုက်တယ်တော်သေးတာပေါ့အနာမဘူးမှရှိမနေတောင်းကြတော့တပင်းတကအေးမဲတခုအခုထိုးစင်လာတယ်အပေါင်းနဲ့နေနဲ့အတူတူစိုးရလာတဲ့အနံပေါ်ဆိုနှာခေါင်းနဲ့အလူရက်တုံးဝင်လာတာပဲ။ဖိအိမ်မဲရာနေပြီးတော့မှအမွှေးမြင့်နေနဲ့ရှင်ရရဲ့လက်တဆုံးထွက်လာ။အမဲသားတွေတပင်တကူဆွေးရသွားတယ်။ဒီမှာတော့အိမ်မြင်ခွေရောပြီးတိပြစ်သွားငေးချင်နေတယ်။မနက်ဖြန်ဆိုဒီမှာတူဒီတော့တာလီအတူပါချမယ်နေ။ကျမအိမ်နေကိုဘလို့ဖြတ်သန်းရမှာလဲ။ဘာတဆူတာလီမို့အချစ်တကုံပေးပြီးအလုပ်လိုက်ချက်ခဲ့ပြီမယ်။ခင်ကျမကျမတို့တာမီကိုရေရဆဆခွဲခဲ့။ကျမတော့နောက်ဆုံးတူလိုက်ရတဲ့အချိန်ဟာချောင်းထဲမှာရေသွားကူမယ်ဆိုပြီးပျော်ရွှင်တော့ထွက်သွားတဲ့အချိန်ပဲ။ဒါပေမဲ့အီရောတာလီရဲ့ရေဆူဖောက်ကားနေခန္ဓာကိုယ်ကြီးပြင်းရလာ။အသက်ပါမလာတော့ဒါလေးကျမအရင်ချစ်တယ်။ဒါလေးကကျမရဲ့တခုတည်းသောမျော်လင့်ချက်။ကျမဒါလေးကိုဘလူးနီးနဲ့မှအဆုံးရှုံးခံနိုင်။အားနဲ့ပဲကျမဆုံးဖြတ်ချက်တခုချလိုက်တယ်။ခင်ဗျာမင်းကျမအိမ်နောက်ဘေးမှာရှိတဲ့တပင်းအောက်မှာတွင်းတွင်းတူလိုက်တယ်။ဘသူမမီမီကအကောင်းနဲ့ဒါလေးလောက်ထုတ်ပြီးကောင်းနေဆောင်နေကောင်းနေထည့်ထားလိုက်တယ်။သားလေးအလောင်းတော့ကျင်းတူထားတဲ့ပင်စီကိုမှချီတာပြီ။ကျင်းနဲ့ထည့်ပြီးမြုပ်ထားလိုက်တယ်။ကျမပြောမျိုးကြည့်နေရပေါ့။ဘာလို့လဲဆိုကျမနဲ့ကျမသားလေးနဲ့တူတူနေနိုင်တော့မယ်လေ။အိမ်ညညမှာညာ7နာရီလောက်ဖြစ်မယ်နဲ့တူတယ်။တော့ကတော့မောင်းနေနေရပေါ့။ကျမအေးရရနေချက်ချင်းထားလိုက်တယ်ပြီးတော့အင်းပြင်းကကျမသားလေးကိုမြုပ်ထားတဲ့ပင်းစီကျမသွားတယ်ကျမသားလေးဒီချိန်ဆိုတယောက်တည်းပြင်းနေတော့ပြီလေကျမသားလေးနဲ့ကျမသွားတွေ့ပြီစကားရင်တော့ဝါးပြောအောင်မယ်မမေပါမမေတို့စကားပြောရအောင်မေဒါလီလာပါကွယ်မမေကိုတနာပါအောင်မမေကိုဆင်းတွေ့ပါအောင်ဒါလီတပင်မောရရတချို့လောက်ကသွားရင်စိုးရလာတဲ့အပုံနဲ့နေတူမိခိုလာလူလာမကွေပြရတဲ့တစုံတစ်ခုတပင်မောရျော့စင်လာတာကျွန်မတွေ့လိုက်တယ်ပြောရအောင်ပါကျမတိချာကြည့်နေတော့အိယာကျမရဲ့ချစ်လာရတော့ဒါလီပေါ့ဒီရချစ်စရာကောင်းနေကျမဒါလီမျက်နှာခုတော့ပေါ်ရောက်နေရပေါ့အေးကောလေးသူကလည်းရှင်နေပြီတည်ခဲ့ရတာဟုတ်ရှင်နေပြီတည်ခဲ့ရတယ်လို့ဆိုတော့မျက်နှာလည်းမကောင်းပိုက်တယ်ရောชีวิตละตี้ยอตะโกลงพอยาวมีอะพยายามตั้นนี่ยอล่ะเวตะชู่เนี่ยเลยซูไอ้ยายไอ้เปี้ยแลนี่มียอเนี่ยลงนะลงอ่ะเลยงาไอ้ตั่วไอ้ทีมาไอ้เนี่ยลงนะลงเลยไม่ชื่อหรอกทายแม่จม้าไม่ปิสิมะปูป่าวไม่แน่ไม่จำมีပါလို့လေဆို။ကျမပါလီကိုကျမတည့်ရဲ့ဖြစ်နေပြန်ပြီးပန်ဆင်းခဲ့တာဖြစ်တဲ့အတွက်ဒီကိစ္စကိုကျမတို့တင်မျောနေမိတာပါ။ဘာဖြစ်ဖြစ်ကျမအေးအဝန်းသားရဲ့ကျမရွေးထားတဲ့အထမြောက်သွား၏။ကျမတားလေးနဲ့ကျမမခွဲရတော့။က